confident ဖြစ်တယ်တင်လို့ကတင်နေစေအသက်ရှင်ခြင်းနဲ့မှာလေတင်ဟာစဝေစဝါနဲ့ကိုလူစိတ်တက်ကြတယ်တင်စိတ်တက်ကြတယ်မဟုတ်ကိုလူစိတ်တက်တယ်တင်စိတ်တက်တယ်မဟုတ်တင်ဟာအမြဲတမ်းပြည်ကြည်တော်ဖြစ်နေတယ်လောကကလူတွေကဒီလိုမျိုးလေးချက်မရှိဘူးလောကကလူတွေအလုပ်ပြုတ်တာအလုပ်ပြုတ်လို့စိတ်ညစ်တာမထူးဆန်းပါဘူးဘုရားကိုပိုးကွယ်တဲ့သူတွေလို့ပြောပြီးတော့မှအလုပ်ပြုတ်တာစိတ်ညစ်နေတာပေါ့တိတ်တော့တိတ်လို့ရှိဘုရားကကျွန်တော်တို့ကိုပြဿနာကင်းစင်တဲ့ဘဝကိုဒီလိုပြချင်ဒါပေမဲ့ overcome you will overcome အောင်မြင်တော်သူဖြစ်လို့ဘုရားကတိပေးတာတည်အောင်မြင်တော်သူဖြစ်တယ်ယေရှုခရစ်နဲ့တည်အောင်မြင်တော်သူဖြစ်တယ်အဲ့ဒါကိုသိစိတ်ချတာနဲ့သင်အသက်ရှင်မှုပုံစံအားလုံးပြောင်းသွားတယ်အဲ့တော့သင်ရဲ့ confidence ကသင် action ကိုပြောင်းသွားစေတယ်ဆိုတော့ကျွန်တော်ပြောတယ်ကျွန်တော်သမီးကကျွန်တော်မရှိတဲ့အချိန်မှာဂရေဘွားဆင်းတာတမျိုးကျွန်တော်ရှိတဲ့အချိန်မှာသူဂရေဘွားနဲ့ဆင်းတဲ့ပုံစံတမျိုးလုံးဝမတူဘူးဒီသင် action ကိုပြန်ဆန်းစစ်ငါဘယ်ရောက်မှာ confidence ရှိတယ်ငါဘယ်ရောက်မှာစိတ်ချပြီးအနံ့ထားအဲ့ဒါစဉ်းစား your action release the result တဲ့အသက်ရှင်မှုဘုရားပေါ်မှာယုံကြည်စိတ်ချမှုအဖြစ်အသက်ရှင်တဲ့လှုပ်ဆောင်မှု action တွေအားလုံးကဘာဖြစ်စေလဲဆိုတော့ရလက်ကိုဖြစ်လာတယ်အဲ့ဒီမှာကောင်းကြီးပင်ကရောက်လာအဲ့ဒီမှာဘုရားရဲ့ဘုန်းထင်ရှားခြင်းဖြစ်လာတယ်လူတွေကတင့်ကိုကြည့်ရတဲ့တင့်ရဲ့အရင်မြစ်ကိုစိတ်ဝင်စားကြတဲ့အကြောင်းဖြစ်လာငါတို့ဒုက္ခရောက်တယ်သူလည်းဒုက္ခရောက်တယ်လို့ငါထင်ပါတယ်ဒါပေမဲ့သူ့ပေါ်ဒုက္ခရောက်တဲ့ပုံမပေါ့ပါသူ့ရဲ့ဝင်ငွေကငါတို့လောက်ပါပဲဒါပေမဲ့သူတို့ကငါတို့တက်ဘာဖြစ်လို့ပိုစင်တင်နေရပိုပြီးလုံလောက်နေရတယ်ပိုပြီးထူလုံနေရတယ်ပိုပြီးပြည့်စုံနေရတယ်အဲ့ဒါပါလဲဆိုတော့ result ဖြစ်တယ်ဒီနေ့သင်ကိုကြည့်ရင်သူများကသင်ရဲ့အရင်လေးကိုစိတ်ဝင်စားကြတဲ့အကြောင်းရှိတယ်ဆိုတော့ကျွန်တော်တို့ယေရမိ19ခုနှစ်မှာဖတ်သွားတယ်ထာဝရဘုရားကိုကိုးစားတော်သူထာဝရဘုရားကိုမိမိကိုးစားရအောင်ဖြစ်စေတော်မူပြီးကောင်းကြီးမင်္ဂလာကိုကာအပ်တော်သူဖြစ်တယ်တေချာတော့ကောင်းကြီးရကောင်းကြီးရဘုရားကပေးချင်လို့အဲ့ဒီမျိုးကောင်းကြီးကိုပေးချင်လို့လိုက်ရှာတယ်ဆိုတော့တဲ့ action ကပါလေဒီနေ့တဲ့ action ကိုသင်စဉ်းစားဒီနေ့အဲ့တော့ကျွန်တော်တို့ဒီနေ့လူ၃ယောက်ကြောင်းတယ်ကျွန်တော်ဒီနေ့စဉ်းစားလူ၃ယောက်ကြောင်းနော်နည်းနည်းတော့မယ်ဘုရားကိုယုံကြည်စိတ်ချသောသူတွေမှာလက္ခဏာရှိတယ်။အဲ့ဒီလက္ခဏာတွေကိုဒီနေ့ကျွန်တော်တို့စဉ်းစားရအောင်။ trust ဆိုတာအမိပြုခြင်းအနံ့ခြင်းဖြစ်တယ်။သင်ဘုရားကိုသင်မှာရှိနေတာသင်အဲ့ရဲ့။သင်မှာရှိနေတာကိုဘုရားတောင်းရင်ပြန်ပေးရလား။အာဗြဟံကဘုရားနဲ့သွားတယ်။အာဗြဟံဘုရားနဲ့သွားတယ်။ကျွန်တော်ဒါအားလုံးသိတယ်။ဒီဘောင်ကျန်ကန်ဒီ15မှာသူဘုရားခေါ်လို့ထွက်လာအာဗြဟံအာဗြဟံကနေအာဗြဟံဖြစ်ပြီးတော့မှကျွန်တော်ကြည့်လိုက်သူမှအရှိမီလားဆိုရှိတယ်။အဲ့ဒီချိန်မှာအာဗြဟံရဲ့ယုံကြည်ခြင်း level ကတက်နေတယ်။အဲ့ဒီချိန်မှာဘုရားကဘာလုပ်ကြလဲဆိုတော့စာရာကဒီအရှိမီလားကိုထုတ်လိုက်ပါတဲ့ကျွန်တော်တောင်းပြီးဆက်ထုတ်လိုက်ကဘာဦးချာကံကြီး21ရက်22ရက်ကံကြီး21ကံကြီး22မှာဒီဖြစ်တဲ့ကိုကျွန်တော်တွေ့ရတယ်။ဆိုတော့အာဗြဟံကဘာလုပ်ကြလဲဆိုတော့ဒီအမှုအလုံးကတ်တယ်လို့ထင်နေရက်နဲ့ကိုဣရှိမီလားကိုကျွန်တော်ဘုရားပြောလို့ဘုရားကိုယုံကြည်စိတ်ချတော်မူတာဘုရားကဆွလို့ဆိုရင်ဘုရားဆွလို့ခိုင်းနေရကိုဆွလို့မကြခင်မှာကျွန်တော်တို့သိရတဲ့အတိုင်းပဲဘုရားဟာသူလိုချင်တဲ့အရာကိုဘုရားစီကတောင်းတယ်ဒါပေမဲ့ကျွန်တော်တို့နားလည်လို့ကဣရှမေလကိုအာဗြဟံမဆွလို့မချင်းဣဇက်ကိုဘုရားမတောင်းဣဇက်ကိုဘုရားခင်မတောင်းရင်အာဗြဟံဒီ universal blessing လို့ခေါ်တဲ့ကမ္ဘာလုံးဆိုင်ရာလုံးဝအကန့်အသတ်မရှိတဲ့ကောင်းကြီးမင်္ဂလာကိုရမှာပေါ့။ဂလာတိ36မှာအာဗြဟံရတဲ့ကောင်းကြီးမင်္ဂလာကဘယ်သူလဲဆိုတော့ခရစ်တော်။အာဗြဟံရတဲ့ကောင်းကြီးမင်္ဂလာခရစ်တော်ဖြစ်တယ်။ဘာကြောင့်ခရစ်တော်ကိုသူရလဲဆိုတော့ဣဇက်ကိုဘုရားကိုပေးလို့ဖြစ်တယ်။ဣဇက်ကိုဘုရားမတောင်းခင်မှာအရင်ဆုံးဘုရားကဣရှမေလကိုဘာရင်တောင်းလဲဆိုတော့ဣရှမေလကိုဆွတ်လို့ဣရှမေလဟာဇာတိကိုပုံဆောင်ဣဇက်ဟာဝိညာဉ်သဘောကိုပုံဆောင်ဒီနေ့တည့်တက်တာမှာဘုရားကိုစိတ်ချတယ်ဆိုရင်ဘုရားကတင့်ကိုပြောလိုက်တယ်မင်းရဲ့ဇာတိသဘောတွေကိုဆွတ်လို့တယ်သင်ဘုရားကိုစိတ်ချတယ်ဆိုရင်
တဲ့စာပြီးတော့တဲ့ငါတော့ငါလုံးရဖြစ်ပါတယ်ဆိုတော့အချမ်းစီတွေးခေါ်တယ်ဆိုလို့လွယ်လားဆိုမလွယ်တော့ကျမ်းစာပြောပုံမှုအလုံးငါတော့ကိုဆိုလို့ရတယ်ငါတော့ဆိုလို့ဒါပေမဲ့ခိုင်ရင်လည်းဆိုလို့လိုက်ဘာကြောင့်လဲသင်ဣရှမေလကိုတော့မစွန့်လွတ်နိုင်ဘူးဆိုရင်ဣဇက်ကိုဘုရားကောင်းရင်လည်းပေးနိုင်မှာပေါ့ဇာတိတော်ကိုမစွန့်လွတ်နိုင်ဘူးဆိုရင်ဝိညာဉ်ရာကိုဘုရားတောင်းရင်လည်းပေးနိုင်မှာမဟုတ်ဘုရားတောင်းလို့သင်မပေးနိုင်ဘူးဆိုရင်တိုးတက်ကြီးတဲ့ unlimited blessing အကန့်အသတ်မဲ့ကောင်းခြင်းမင်္ဂလာကိုလည်းသင်ကြတော့မှာမဟုတ်ဘူးအာဗြဟံကဣရှမေလကိုမစွန့်လွတ်ရင်ဣဇက်ကိုမပေးနိုင်ဘူးဣဇက်ကိုမပေးနိုင်ဘူးဒါပြီး36မှာပြောတယ်တဲ့အမျိုးငယ်လို့ပြောတယ်ခရစ်တော်ကိုရအောင်ဒီနေ့အကြမ်းဖက်ကိုပြန်ကြည့်ပါဂလာတိ36အာဗြဟံရဲ့အမျိုးတွေဆိုတာခရစ်တော်ကိုပြောတယ်ခရစ်တော်ဒီနေ့အာဗြဟံရဲ့အောက်ကြီးမင်္ဂလာမျိုးကိုသင်ကြားခြင်းဆိုရင်အရင်ဆုံးတဲ့အသက်တာလေးမရှိတဲ့ဣရှမေလကိုဆုံးတယ်တဲ့အသက်တာရှိထဲမှာရှိတဲ့နေရာယူနေတဲ့ဇာတိကိုလည်းဆုံးလိုက်ခဏနေကျရင်ဘုရားကတင်းကိုထပ်ပြီးတော့ဆက်လိုက်အဲ့ဒါပါလေဣဇက်ကိုတောင်းလိုက်ဣဇက်ဆိုတာကျွန်တော်တို့အသက်တာမှာမိုးချင်လုံးလို့ဘုရားသခင်ဘုံတင်ရှားစေခြင်းလို့ဘုရားသခင်အကြံစီတီးဖို့တော့ကျွန်တော်တို့ဆုတောင်းခဲ့တဲ့အရာတွေပြည့်စုံလာတဲ့အဲ့ဒီပြည့်စုံလာတဲ့အရာကိုဘုရားကမင်းငေါ့ပြန်ပြီးလို့ပြောလိုက်အဲ့ဒီအချိန်မှာအာဗြဟံကအေးစစ်စစ်ပြီးအားကြောင့်လည်းဣရှမေလကိုဆွလို့ဒီဣရှမေလကိုဆွလို့နိုင်လို့ဆိုရင်ဣဇက်လည်းပြီးနေဣဇက်ကိုမပေးနိုင်ဘူးဆိုရင်ခရစ်တော်လည်းရမှာဒိဗေကလည်းဇာတိကိုမစွန့်လို့ဝိညာဉ်အရာကိုဘုရားကိုအပ်ဖို့မဖြစ်နိုင်ဝိညာဉ်အရာကိုဘုရားကိုမအပ်ဘူးဆိုရင်အတတ်မဲ့ကောင်းကြီးကိုလည်းသင်ခံစားရမှာဟုတ်အာဗြဟံကဣဇက်ကိုပေးနိုင်တဲ့အတွက်ဣဇက်နဲ့တကွခရစ်တော်ကိုလည်းပေးရတယ်သူ့မျိုးတွေထဲမှာခရစ်တော်ဆိုတဲ့မေရှိယကယ်တင်ရှင်ပွားနေခြင်းအပြင်အဲ့ဒီမေရှိယကယ်တင်ရှင်ကအလောကလုံးရဲ့ကယ်တင်ရှင်ဖြစ်ခြင်းအပြင်ဒီနေ့အာဗြဟံကောင်းကြီးရဒီနေ့ဒီကောင်းကြီးရကမ္ဘာဆုံးတဲ့ဒီကောင်းကြီးရလေတိတ်ကိုလည်းပြတဲ့အဲ့ဒီကောင်းကြီးပြင်တာမျိုးပြီးချက်ဒါပေမဲ့သင်အာဗြဟံလိုအရင်ဣရှမေလကိုဆွလို့ဣဇက်ကိုပေးရင်အဲ့ဒီအကန့်အသတ်မဲ့ကောင်းကြီးပြင်တာခရစ်တော်အဖြစ်သင်သက်တာလည်းမရဘူးဒုတိယပြဟိတော့တရားသူကြီးမဆာဂန္ဒီ6ပါရှိတယ်ကျွန်တော်အသေးစိတ်ပြောတော့ဒုတိယတစ်ယောက်ကဟိတော့မှာသူကပုံပြီးတော့မှဟာမိဒရန်လူမျိုးတွေသူတို့ကိုအနိုင်ကျင့်တဲ့ချိန်မှာတရားကသူ့ကိုစကားလာပြောစကားလာပြောတဲ့ချိန်မှာသူကအဲ့ဒီတောင်းရင်းမှာသူအခါပြီးတော့မှရစ်ပူစော်ရဲဘုရားကသူ့ကိုစပြီးခိုင်းတာနဲ့အရင်ဆုံးဘာလုပ်ခိုင်းလဲဆိုတော့ဘာလာပြရဲ့ရှင်းပလင်ကိုဖြတ်အာရှရာပေဒီကိုကုတ်လဲပလိုက်ပါတဲ့ဘလူးဆောက်လာကိုပြေးဆောက်မကြခင်မှာပြီးတောင်မှာဘာလုပ်တော့လဲဆိုရင်ဘုရားစီကနမိတ်လက္ခဏာကိုတောင်းတယ်ဒီနေ့ကျွန်တော်တို့တက်တာမှာဘုရားရဲ့နမိတ်လက္ခဏာကိုကျွန်တော်တို့လိုချင်ကြတယ်ကျွန်တော်ဘဝမှာဘုရားသခင်နမိတ်လက္ခဏာလုပ်ပါကျွန်တော်ဘဝမှာဘုရားသခင်ထူးဆန်းတဲ့အရာတွေနဲ့ကျွန်တော်တက်တာမှာတက်တည်ပြကျေးဇူးပြုပါလို့ကျွန်တော်ဆုတောင်းခဲ့တယ်ဒါပေမဲ့ပြဿနာကပါလေကျွန်တော်တို့ဘာလာရဲ့ရစ်ပလင်ကိုဖြစ်ကျွန်တော်တက်တာထဲမှာရုပ်တုစေတုတွေရှိတယ်ရုပ်တုစေတုကပါလေဘုရားအတွက်ဘုရားထက်တဲ့အခြေပို့ပေးတဲ့အရာဘုရားတဲ့တင်ပို့ဆွဲလန်းတဲ့အရာဘုရားတဲ့တင်ပို့နေရာပေးတဲ့အရာဘုရားတဲ့တင်ပို့ပြီးတော့မှတင်မွေးလျော်တဲ့အရာကတင်အတက်တာမှာရုပ်တုဖြစ်တယ်အဲ့ဒီရုပ်တုကိုဖြိုဖျက်ပြီးတော့မှဒီတော့ကခဏနေကြတော့မှတောင်းလဲဆိုတာနမိတ်လက္ခဏာကျွန်တော်တို့ဘဝမှာနမိတ်လက္ခဏာလို့ချက်ဘုရားသခင်ပြုတဲ့ကြီးမားတဲ့အမှုကိုကျွန်တော်တို့ဘဝထဲမှာမြင်ကြတယ်အရင်ဆုံးကိုယ်တက်တာထဲမှာရုပ်တုတွေကိုဖြိုချတယ်တင်ပါဆွဲလာနေတယ်ဘုရားရဲ့ပုံဆွဲလာတယ်ဆိုတာရုပ်တုပဲအဲ့ဒါဖြိုချတယ်အင်တာနက်ကဖြိုချတယ် what you do အရင်ကြည့်ဘူး why you do အင်တာနက်ကြည့်တာမှားတယ်လို့ကျွန်တော်ပြောဘူး TV ကြည့်တာမှားတယ်ဘောလုံးပွဲကြည့်တာမှားတယ်ကျွန်တော်ပြောဘူး why you do အဲ့ဒါအရင်ကြည့်ဘာကြောင့်လဲ why you do the reason why control the matter what တင်ဘာကြောင့်လုပ်ကြလဲဆိုတဲ့အရာကတင်လုပ်တဲ့အရာကိုထိချုပ်နေတယ်အင်တာနက်ကိုကြည့်တယ်ပညာရေးပဲကြည့်တယ်ဆိုအဲ့ပညာရေးပဲကြည့်ခြင်းကတင်ကိုအင်တာနက်ကြည့်ခြင်းကိုထိချုပ်ထားပြီပျော်ရွှင်မှုပဲကြည့်တယ်ဆိုရင်လည်းအဲ့မှာနားစမ်းလို့အဲ့ဒီအင်တာနက်တွေကနေတင်ကိုစားရကောင်းကောင်းဝါတော့ကောင်းကောင်းမျိုးတော့မကြခင်တင်တဲ့ကိုသူ့မျိုးစိတ်ပြုတ်ကြည့်ချက်လိုက်တယ် why you do အရေးကြီးကျွန်တော်အင်တာနက်ကြည့်တယ်ကျွန်တော်အင်တာနက်ကြည့်ကျွန်တော်ကြည့်တိုင်းကျွန်တော်အတွက်ဝင်ကြီးရေးရတယ်မှာဘာအစာတွေရှိတယ်ကျွန်တော်အစာရှာစားတယ်
ကျွန်တော်အင်တာနက်ဖွင့်နေအဲ့ဒါ YouTube ကြည့်တယ်ကြားဟောချက်ကျွန်တော်နားတော့ဘာကြောင့်လဲကျွန်တော်လက်ခံဘူးလို့ why you do controls what you do ဒီနေ့ဘောလုံးလိုက်ကြည့်ပါဒီနေ့ရုပ်ရှင်ကြည့်ပါရုပ်ရှင်ကြည့်တိုင်းဘုရားရှင်တင့်ကိုပါစကားပြောတယ်ဘုရားရှင်ငါ့ကိုအချိန်တိုင်းမှာစကားပြောနိုင်တယ်လို့သိခံပြီးသင်ကြည့်တဲ့ရုပ်ရှင်နဲ့သင်ကျွေးတတ်တယ်အခုဒီနေ့ကျွန်တော်တို့ကဘာဖြစ်လဲပညာအောက်မှာလာပြီးတော့ဘုရားရှင်ကငါတို့ရုပ်ရှင်ကြည့်ရတဲ့ဘောလုံးလိုက်ကြည့်ရတဲ့မကြိုက်ဘူးအင်တာနက်ကြည့်ရတဲ့ဘာလို့ပြောတော့လဲမဟုတ်ဘူးသင်ဘေးမှာအင်တာနက်ကြည့်တဲ့ဘုရားရှင်ရှိတယ်ဆိုတာသင်သိရကျွန်တော်သင်ရုပ်ရှင်ကြည့်နေတဲ့အချိန်မှာသင်ဘေးမှာဘုရားရှိတယ်လို့သင်သိရင်ဘုရားမကြိုက်တဲ့ရုပ်ရှင်ကိုသင်ကြည့်မှာပေါ့အင်တာနက်ကြည့်ဘုရားမကြိုက်တာလည်းဒီလိုမဟုတ်အင်တာနက်ထဲမှာဘုရားမကြိုက်တဲ့ရလည်းသင်ကြည့်မှာမဟုတ် The reason why controls the matter what သင်ဘာလို့လဲဆိုတဲ့အရာကိုသင်ဘာကြောင့်လုပ်လဲဆိုတဲ့အရာကိုသိချင်အဲ့တော့ခဏနေကြတော့ဒီတောင်ကဒီရစ်ပလင်တွေကိုဖြိုဖြတ်ပြီးတာနဲ့ပြဿနာအကြီးကြီးတက်ပါတယ်ဒါပေမဲ့အဲ့ဒီပြဿနာကိုပြရှင်းပေးတယ်ခဏနေကြတော့အဲ့ဒီရစ်ပလင်ဖြိုဖြတ်ပြီးတဲ့အခါမှာသူဟာနမိတ်လက္ခဏာနှစ်ခုတောင်းတယ်ဘုရားရှင်သုံးမွေးနဲ့နမိတ်လက္ခဏာနှစ်ခုတောင်းတမင်းနာတောင်းတပြေလုံးကဒီတပြေလုံးဆိုပြီးတော့သုံးမွေး6ပါစေဒါမှမဟုတ်သုံးမွေး6ပြီးတော့မှသုံးမွေးဆိုပြီးတော့မှတောင်းတပြေလုံး6ပါနှစ်ခုစလုံးဘုရားရှင်အဖြစ်ပေးတယ်အဲ့ဒီနမိတ်လက္ခဏာကိုကြည့်တောင်းနေအားကြောင့်အဲ့ဒီနမိတ်လက္ခဏာကိုဂီတောင်တောင်းလို့အဲ့ဒီနမိတ်လက္ခဏာကိုရလဲဆိုတော့သူအရင်ဆုံးဘုရားခိုင်းတဲ့ရုပ်တုစင်ကိုဖြိုဖြတ်ပါလို့ပြောတဲ့စကားကိုနားထောင်တယ်။သင်ဟာဘုရားရှင်ကိုယုံကြည်စိတ်ချတော်ဖြစ်ရင်သင်အသက်တာထဲမှာရှိတဲ့ရုပ်တုစင်ကိုဖြိုချနိုင်လို့ဖြစ်။အာမင်။သင်ငွေကိုဆွဲလိုက်တယ်ဘုရားရှင်ယုံကြည်စိတ်ချသင်ငွေကိုဆွဲလိုက်ခြင်းကိုဖြိုချတယ်။သင်အင်တာနက်ကိုဆွဲလိုက်တာအဲ့ဒီဆွဲလိုက်ခြင်းကိုဘုရားကိုယုံကြည်စိတ်ချခြင်းဖြိုချတယ်။သင်ဘာကိုဆွဲလိုက်လဲအရာလားစိတ်လိုက်လားဘုရားလုပ်တဲ့အရာအလုံးနာအတွက်အကျိုးရှိတယ်လို့သင်ယုံကြည်စိတ်ချတယ်အဲ့ဒါကိုပြောပြီးဖြိုချတယ်အဲ့ဒီနောက်မှာဘာလိုက်ရလဲဆိုတော့ miracles after miracles after miracles နမိတ်လက္ခဏာပြီးရင်နမိတ်လက္ခဏာအဲ့ဒီနမိတ်လက္ခဏာလေးဘလောက်တော့သင်တတ်တာမှာနမိတ်လက္ခဏာဖြစ်လာတယ်နမိတ်လက္ခဏာကသင်အတွက်တာမန်ဖြစ်ရုံဖြစ်စေလို့ဖြစ်လာအာမင်ဒီနေ့ကျွန်တော်တို့နမိတ်လက္ခဏာတစ်ခုဆိုကျွန်တော်တို့မှာထူးဆန်းလို့ဖြစ်တယ်တမန်တော်ခေတ်မှာထူးဆန်းမှုနမိတ်လက္ခဏာကြီးဖြစ်ရုံဖြစ်စေဒါလေးပြန်နမိတ်လက္ခဏာကြီးဟောပြန်ချင်လေးပြန်ကျွန်တော်ဒါလေးကဒါကြီးတော့နော်ဖြစ်နေဒီနေ့ကနမိတ်လက္ခဏာကိုတွေ့ရဖို့ခဲရင်လို့နမိတ်လက္ခဏာမှုဖြစ်တအားတော်တွေစက်အဟောင်းသားတွေဖြစ်တမန်တော်ခေတ်မှာနမိတ်လက္ခဏာကဒါလေးဖြစ်ရုံဖြစ်စေအားကြောင့်အမှန်တော့ခိတ္တယုံကြည်မှုရုပ်တုမရှိသူတို့တက်တာလည်းရုပ်တုမရှိသူတို့ဆွဲလာတာဖြစ်တော့သူတို့ဘုရားစုတ်ခိုင်းတဲ့ຢာကိုစုတ်ဘုရားဖြတ်ခိုင်းတဲ့ຢာကိုဖြတ်နိုင်တယ်ဒါကြောင့်ဘုရားသူတို့နမိတ်လက္ခဏာလုပ်လို့ရတယ်အဲ့ဒီသူတို့နဲ့နမိတ်လက္ခဏာလုပ်တဲ့ဘုရားသင်တဲ့နမိတ်လက္ခဏာလုပ်ချင်အာမင်ဘုရားသခင်ကကျွန်တော်တို့နဲ့နမိတ်လက္ခဏာလုပ်ချင်တဲ့ဘုရားဖြစ်ဘုရားသခင်ကျွန်တော်နဲ့နမိတ်လက္ခဏာလုပ်တဲ့ဘုရားဖြစ်အာမင်ကျွန်တော်ရေဘတ်ကိုပုံပြီးပြောဘုရားရှင်ဒီကျွန်တော်နဲ့နမိတ်လက္ခဏာပြောပဲလုံးဝဘုရားဖြစ်တယ်လို့ပြောဘုရားရှင်ဒီကျွန်တော်နဲ့နမိတ်လက္ခဏာလုံးဝဘုရားဖြစ်တယ်ထပ်ပြောဘုရားရှင်ဒီကျွန်တော်နဲ့နမိတ်လက္ခဏာလုံးဝဘုရားဖြစ်တယ်နောက်ဆုံးတရားဒါဝိဖြစ်တယ်ဒါဝိတရားကြတော့ဘာလို့ရှိပါနဲ့မှာကျွန်တော်ဒီကြောင်းရပြီဘာလို့ရှိပါနဲ့မှာပြီးတော့မှာနာတန်ကသူ့ကိုစကားလာဒီလိုကြောင်းနေဆိုပြီးပြောမှာအဲ့ဒါကြီးကျယ်နေတယ်ကြီးကျယ်နေတယ်နော်ဓမ္မရာဆိုဒုတိယဆုံးခန်းကြီး7နှစ်မှာအဲ့ဒီဖြစ်တဲ့ရှိအဲ့တော့အကြီးကျယ်နေရတဲ့အခါမှာနာတန်ကပြောလိုက်တယ်ဒီအမှုရာကြောင့်ဒါဖြစ်တယ်သူပြန်ရေးရမယ့်အရာကိုသူပြောတယ်ဆိုဒီနေရာမှာကျွန်တော်သိဖို့ကဘုရားသခင်ဒီမထင်မဲ့မြင်ခြင်းကိုခံရမှုဒီမျိုးစေ့ကျဲနေတာအတိအနံကိုရေးရမယ်ဆိုတာဓမ္မဟောင်းမှလည်းမှန်တယ်ကျွန်တော်သိပါတယ်ဒီစိုက်ကပြင်ရေးရမယ်အဲ့တော့ဒါဝိကိုသူပြောတယ်မင်းဒါရေးရမယ်ဒီမင်းဒါဖြစ်လာမယ်လို့သူပြောပြီးတဲ့အခါမှာယခုမာတရှိပါ၌မြင်သောသားသည်ဆက်တည်ရအဲ့ဒါနာမည်ကိုတက်လိုက်ရတယ်ဒါဝိကတကယ်ကိုကျိုးပဲချင်တဲ့စိတ်လုံးနဲ့ဘုရားရှိခိုးဆူတောင်းတယ်မရအဲ့ဒီပြီးသွားခဏနေကြတော့မာတရှိပါနဲ့ဒါဝိကိုဘုရားကြီးကြည့်ရှုကြတဲ့အခါကလေးတယောက်ထက်ရ
အဲ့ဒီကလေးနာမည်ကိုဖျားပြရတယ်ပြီးထာဝရဘုရားချစ်တော်မူ၍ယေတိတိဟူ၍အမည်မဲ့ယေတိတိဆိုတဲ့အဓိပ္ပာယ်က beloved of God ဒီအတ္တမှာဖျားသခင်နှစ်သက်တဲ့အရာကိုရဖို့ဖျားသခင်မုန်းတဲ့အရာကိုသင်ဓမ္မနည်းလုပ်နိုင်တယ် Terminate what God hates to receive what God loves ဒီတတည်းမှာဇာတိကနေဒုစရိုက်ကနေစီးဆင်းလာတဲ့မျိုးစေ့ကနေအပေပေါက်လာတဲ့အသီးကိုသင်မခုတ်ပြစ်ခြင်းသင်မစွန့်လို့ခြင်းဘုရားကနှစ်သက်တဲ့ရလဒ်ကိုသင်ခံစားရမှာပေါ့ဘုရားကိုယုံကြည်စိတ်ချတဲ့သူတွေဘုရားကဣရှမေလကိုစွန့်မှဆိုရင်စွန့်တယ်ဘုရားကယုတ်တုစင်တုကိုဖြိုဖျက်ပါဆိုဖြိုဖျက်တယ်ဘုရားကငါ့ကိုခါပေးပါဆိုရင်ပေးနိုင်ဘုရားစိတ်ချ If you trust God, God will entrust you. ဘုရားကိုကိုးစားတဲ့သူမှန်ရင်ဘုရားကတင့်ကိုအမှုအမဲ့ပြဖြစ်တယ်အာမင်ဒီဘုရားကိုစိတ်ချရဲဆိုတင့်ကိုအရင်ငါတက်ကောင်းကြီးပို့ပေးနေပြဖြစ်တယ်ဒါကြောင့်အဲ့ဒီကောင်းကြီးအဖြစ်သူဘုန်းချချရတယ်ဒီဘုရားကိုစိတ်ချရဲအရင်ငါတက်တင့်ကိုချီးမြှောက်မဲ့ပြဖြစ်တယ်ဒါကြောင့်လေတင့်ကိုချီးမြှောက်ခြင်းအပြင်ဘုရားဘုန်းချချဖို့ဖြစ်တယ်အရင်ကပညာရှိတာတဲ့သင်ဘုရားကိုယုံကြည်စိတ်ချအဲ့ဒီပညာထဲမှာဘုရားသခင်ကတာပြီးကြီးမားတဲ့နေရာကိုပြောတယ်။ယောသရဲ့ထောက်လျှောက်မှာဘုရားကိုတန်တရားဖြစ်เสียရအများကြီးကြုံတယ်။ဒါပေမဲ့ဒီဘုရားကိုလည်းယုံကြည်စိတ်ချအခြေအနေတိုင်းမှာဘုရားကိုလည်းဝန်ခံတယ်။ဘုရားကိုလည်းဝန်ခံတယ်။ဘုရားကိုလည်းဝန်ခံတယ်။နောက်ဆုံးအေဂုတုပြည်တည်လုံးမှာသူ့လက်အောက်မှာလွတ်တဲ့အခါခုမှမရှိဘူး။ဘုံပြောရင်ဖာရောမြေမှာသူ့စကားနားထောင်အဲ့ဒီမှာပြောလဲဆိုတော့ငါကတဲ့ပလေယာလိုက်ပဲမြေချက်ကြီးနေကျန်တဲ့ကိစ္စမင်းလည်းမရှိရော့တဲ့ရဲ့အမိန့်မရှိရင်လက်နဲ့ချီကြွားဖို့ခွင့်အဲ့လိုလုပ်ပြီးမရှိဘာကြောင့်ဘုရားဒီကြည့်ချင်းရောက်လို့ရလဲဆိုတော့ဒီလူကိုငါချင်းရောက်ရင်ငါဘုံတေချာဘုံထင်ရှားမယ်ဆိုတော့ဘုရားသိမိတ်ဆွေတိတ်ကိုဘုရားစိတ်ချလို့တိတ်ကိုဘုရားစိတ်ချလို့ရောဘကိုဘုရားစိတ်ချကောင်းကြီးနှစ်ဆပေးဖို့ကြံစီနဲ့ဘုရားကဒီဒုက္ခဆင်းရဲကိုဖွင့်ပေးတယ်။ဘာကြောင့်လဲယောဘကိုဘုရားစိတ်ချ။တင်းကိုယောဘလိုမျိုးဒုက္ခပေးလို့လို့ချလာယောဘလိုမျိုးလားဒီပါလေဘုရားစိတ်ချလို့မရဘူးယောဘကိုဘုရားစိတ်ချတဲ့အတွက်ယောဘကိုအဲ့ဒါပေးတယ်ပြီးရင်ကောင်းကြီးနဲ့စပေးတယ်ကျွန်တော်တို့ကကောင်းကြီးနဲ့စတော့နေတယ်ယောဘတက်တဲ့ရဲ့အရာတော့ကိုယ်တော့တော့မလို့ချင်ဘူးရဘူးသူကပြောလာသူခံစားရတဲ့အရာနောက်မှာသူ့အတွက်ပြပြင်ဆင်ရတဲ့အရာရှိတယ်အာဗြဟံကောင်းကြီးလို့ပြောချင်ရင်အာဗြဟံကိုတင်ပြတ်တတ်မှုဒါဝိလို့တင်ကောင်းကြီးလို့ချင်ရင်ဒါဝိလို့တင်ပြတ်တတ်မှုယောသလို့ကောင်းကြီးလို့ချင်ရင်ယောသလို့တင်ပြတ်တတ်မှုယောဘလို့ကောင်းကြီးလို့ချင်ရင်ယောဘလို့တင်ပြတ်တတ်မှုဒါမိရမှာဖြစ်တယ်ဒါကြောင့်သင်ဘုရားကိုယုံကြည်ကိုးစားပြီးဆိုရင်ဘုရားကလည်းသင်ကိုယုံကြည်စိတ်ချတယ်အာမင်ဒါကစိတ်ချရတဲ့လူဖြစ်ပါစေအဲ့တော့ကျွန်တော်တို့ဘုရားရဲ့မိရမှာနောက်ဆုံးမှာကျွန်တော်ပြောချင်တယ် The will of God must be done to unlock the promise of God. The will of God must be done to unlock the promises of God. ဘုရားဟာကျွန်တော်တို့ကိုအမြဲတမ်းအလိုတော်ကိုယင်ပြောတယ်ပြီးရင်ဂရိတော်ကိုပေးတယ်အလိုတော်ကိုယင်ပြောတယ်ဂရိတော်ကိုပေးတယ်အလိုတော်ကိုယင်ပြောတယ်ဂရိတော်ကိုပေးတယ်ကျွန်တော်တို့ဘာမှမမိလဲဆိုဂရိတော်ပဲမှမိဘာမေ့တယ်လဲဆိုအလိုတော်ကိုမေ့တယ်မရအဲ့ဒါနိယာမှာဖြစ်တယ်သင်အလိုတော်ကိုလိုက်လျှောက်လိုက်တာနဲ့အလိုတော်တင့်တက်တာထဲမှာပြည့်စုံလိုက်တာနဲ့အနောက်ကကောင်းခြင်းမိကလားအနောက်ကဂရိတော်တင့်တက်တာထဲမှာပြည့်စုံပြီးသားဖြစ်တယ်အာမင်ဒါဆိုရင်သင်ဘယ်တော့မှမမေ့ရပါဘူးဂရိတော်မဟုတ်ဘူးသင်ဘယ်တော့မှမမေ့ရပါဘူးတရားရဲ့အလိုရှိအလိုတော်ကိုပြီးတော့အလိုတော်အတိုင်းတက်ရှင်တော်ဖြစ်ပါစေဘုရားသခင်ရဲ့ဂရိတော်ကိုသင်ခံစားရတယ်ဒါကြောင့်if you trust God, God will entrust you with His opportunity, with His power, with His blessing, with His miracle.
တဲ့ဘုရားကိုယုံကြည်စိတ်ချတော်သူဖြစ်လာရင်တဲ့ကိုဘုရားကသူ့ရဲ့တဘောကိုပေးမယ်တဲ့ကိုဘုရားကသူ့ရဲ့ကောင်းခြင်းမင်္ဂလာကိုပေးမယ်တဲ့ကိုဘုရားကသူ့ရဲ့ miracle နမိတ်လက္ခဏာကိုပေးလိမ့်မယ်ဘာကြောင့်လဲအဲ့ဒီဥရအဖြစ်သူ့ရဲ့ဘုံတဲ့အဖြစ်ထင်ရှားမှာဖြစ်တယ်အာမင်ဒါကြောင့်ထာဝရကိုကိုးစားတော်သူထာဝရကိုမိမိကိုးစားတဲ့အကြောင်းဖြစ်စေတော်သူသည်ကောင်းခြင်းမင်္ဂလာကိုခံအပ်တော်သူဖြစ်တယ်အာမင်ကောင်းခြင်းမင်္ဂလာခံရတော်သူဖြစ်ခြင်းနဲ့အခြေအနေပါမယ်ဘုရားကပြောတယ်အဆိုတာထိုက်တယ်နာမင်းတို့ကိုကောင်းကြီးပေးဖို့တာတယ်ကွာလို့ပြောရလားဘုရားကကျွန်တော်တို့တက်တာကိုချီးထွားစေတယ်ဒါကြောင့်ကောင်းကြီးမင်္ဂလာခံအပ်တော်သူဖြစ်ဖို့ဘုရားကိုအကျွမ်းမဲ့ကိုးစားတော်သူဖြစ်ပါစေအာမင်ဘယ်ဆရာကပြောတာလဲ